ဒီကတော့ Microsoft Project မှာ resource တွေကိုစီမံခန့်ခွဲဖို့တွေ team planner ဆိုရှိရယ်เนาะအဲ့ဒါကိုကျွန်တော်တို့သွားကြည့်အောင်အဲ့ဒါကျွန်တော်တို့ view tab ကိုသွားလိုက်မယ် view tab ဒီမှာ team planner ဆိုရှိတယ် team planner ကိုချက်နေလိုက်မယ်โอเคเนาะအဲ့မှာ team planner ဒီဘက်မှာကျွန်တော်တို့ resource name တွေရှိတယ် resource name တွေရှိတယ်ဒီဘက်မှာအဲ့ဒီ resource တွေကိုသုံးထားတဲ့ test တွေပေါ့เนาะ test တွေရှိတယ်โอเคအဲ့တော့ဒီမှာမြင်နေရတဲ့ပုံစံမှာဆိုရင်ဘာတွေဖြစ်မလို့ဆိုတော့အနီရောင်လေးနဲ့ပြထားရှိတယ်အဲ့ဒီအနီရောင်လေးတွေပြတဲ့ line မှာဒီမှာဒီဘေးမှာလဲဆိုအနီရောင်လေးတွေရှိနေတယ်โอเคเนาะဆိုလိုတာကဒီ resource တွေကိုဒါသူတို့သုံးထားတဲ့ over allocation ဖြစ်နေတယ် over ဖြစ်နေလို့ပြောတာပေါ့เนาะအဲ့ဒါကိုကျွန်တော်တို့ကပြန်ပြီးတော့resource leveling လုပ်ပြီးတော့ပြန်ညှိဖို့တော့လိုတယ်ပေါ့เนาะဒီဘက်ကျွန်တော်တို့ကဒါရက်ပိုင်းနဲ့တူတုံးဆိုတော့ဥမာတော့ဒါရေကန်ကြီးထားပါတော့ရေကန်ကြီးထဲမှာသက်ဆိုင်ရာရေကန်လေးတွေရှိနေသလိုမျိုးပေါ့ဟိုဒါ test လေးဒါရေကန်သေးသေးလေးတွေပေါ့နော်သူတို့မှာကိုပိုင်းဒီမှာဘားလေးတွေပါတယ်ဘယ်အချိန်မှာလုပ်မယ်ဆိုတဲ့အချိန်လေးတွေလည်းပါတယ်နောက်အချိန်မရှိဘဲနဲ့ဟိုဟာလေ test တွေဟိုဟာလေရှိတယ် schedule test ဥမာဒီမှာ unschedule test ဆိုရင် test ကတော့ရှိနေတယ်ဘယ်အချိန်လုပ်ရမယ်ဆိုတာမသိဘူးအဲ့တော့အချိန်ကိုထည့်မပေးတဲ့ test ဘာ test တုံးဆို auto schedule ဖြစ်မလား manual schedule ဖြစ်မလားဆိုတော့ manual schedule ပေါ့နော်အဲ့တော့ manual schedule တွေနဲ့ဒီမှာလဲကြည့်တာပါလေ test mode manual schedule တွေနဲ့လုပ်ထားတဲ့test တွေကိုကျွန်တော်တို့က assign လုပ်ချင်တယ်ဆိုရင်ဒီမှာကျွန်တော်တို့ကဖိပြီးတော့ဆွဲလိုက်ရင်ရတယ်ဒီမှာကျွန်တော်တို့ကဒီမှာ define ဒီ tab လေးတစ်ခုကိုယူလိုက်မယ်ပြီးရင်ဒီဘက်ကိုတော့ဒီဘက်ကိုရွှေ့လိုက်မယ်အဲ့ဒါဆိုရင်ဒီဘက်ကြည့်မယ်ဒီ office manager အဲ့ဒါဒီဘက်ကိုဒီမှာရွှေ့လိုက်ပြီးလွတ်လိုက်မယ်အဲ့ဒီမှာဒါတဲ့ဒီသူ့ရဲ့ test နာမည်က identify tenant improvement ပေါ့နော်အဲ့ဒီဟိုတဲ့အဲ့ဒီ assignment လုပ်တော့မယ်တဲ့အဲ့တော့ welfare all assignment အားလုံးတော့တက်ရောက်သွားမှာတော့တဲ့โอเคနော်အဲ့ဆက်လုပ်မှာလားမေးတယ်ဆက်လုပ်မယ်ဆိုတော့ okay နေလိုက်မယ်အဲ့ဒီမှာငကူကလေးကမှာ office manager သူ့ဟာသူ့ကိုမှဒီမှာ over location ဖြစ်နေပါဆိုဒီပါထည့်လိုက်တော့တေချာပို့ပြီး over location ဖြစ်သွားတယ် okay နေလိုက်မယ်အဲ့ဒါဆိုဒီမှာover location ဖြစ်တဲ့ပုံစံဖြတ်သွားတယ်နော် okay ဒီမှာထည့်လိုက်မယ်နော်အဲ့ okay နေလိုက်မယ်အဲ့ဒီမှာ over location ဖြစ်သွားတယ်ဟုတ်ပြီနော် okay ဒီမှာအောက်မှာတစ်ချက်ကြည့်လိုက်အောက်မှာကျတော့ unassigned test ဖြစ်နေတယ်ဟုတ်ပြီနော် unassigned ဖြစ်တယ်ဒီမှာ time frame ကတော့ရှိနေတယ်ဟုတ်တယ်နော် time frame ကတော့ရှိနေတယ်ဒါပေမဲ့သူက resource ကို assign မလုပ်ရသေးဘူးအဲ့ဒါတော့ unassigned test လို့ပြောနေတာအဲ့ဒါတော့ assign လုပ်မယ်ဆိုရင်သူ့ဘော right click နေမယ်အဲ့ဒီမှာ assign to ဆိုပြီးတော့နော် relopian နဲ့ကိုထည့်လိုက်မယ်အဲ့ relopian နဲ့ကိုတော့ဒီမှာဝင်သွားပြီဆိုပြီးမဲ့သူကဘာဖြစ်တုံးဆိုတော့ဒီမှာဒီ ref record ထဲကိုရောက် ref record ဆိုတာဘာတုံးဆိုတော့ ref record ဆိုတာသူ့ရဲ့သက်ဆိုင်ရာ time frame ပေါ့နော်ဒီ time frame အတွင်းမှာသူဒီ overlocated ဖြစ်နေတယ်အဲ့ဒါဆိုရင်ဒီ test ကို assign လုပ်ဖို့ဆိုရင်ဒီ time frame မှာတော့သွားလို့မရဒီ time frame ထဲမှာကြက်နေ relopian ရဲ့ resource ကကြက်နေသူ့ရဲ့အပြင်ကိုတော့ဆွဲထုတ်ပြီးပို့မှရမယ်ပေါ့နော်โอเคနော်ကဲဒါဆိုတော့ ref record ထဲမှာရောက်နေတော့ over location ဖြစ်နေအဲ့ဒါကိုကျွန်တော်တို့ကတခြားဘက်ကိုတော့ရွှေ့မယ်ပေါ့နော်အဲ့ဒါလို့ကျွန်တော်တို့အပေါ်ဒီမှာ identify additional course ကိုကျွန်တော် select လုပ်လိုက်မယ်โอเคနော်လောက်ပြီးရင်ဒီမှာ view for ဟိုမှာtest ကဒီမှာ mood ရှိတယ်โอเคနော် mood ရှိတယ် mood ကိုတစ်ချက်နေလိုက်မယ်အဲ့ဒီမှာအောက်ဆုံးမှာ one resource are reschedule test ကိုပြန်လုပ်မယ်နော် one resource availableရနိုင်တဲ့နေရာအချိန်ကိုကျွန်တော်တို့ကပြောင်းလိုက်မယ်ပေါ့နော်အဲ့တော့တစ်ချက်နေလိုက်မယ်ဟောဒါဆိုရင် resource ရနိုင်တဲ့ဘက်ကိုဒီမှာထွက်လာပြီပေါ့နော်အဲ့တော့ over location ကနေသူထွက်လာပြီပေါ့နော် resource ရနိုင်တဲ့နေရာအချိန်ကိုသူကပြောင်းပလိုက်ပြီ okayနောက်တော့ team planner နဲ့ပတ်သက်ပြီးတော့နောက်ထပ်ပြောတင်နေရရှိသေးရယ်နော် okay အဲ့ဒါဘာလို့ဆိုတော့ဒီမှာတော့ view ကိုသွားလိုက်မယ်နော် view ကဒါ team planner ရောက်နေတာအဲ့သူ့ရဲ့ format ကိုသွားလိုက်မယ်အဲ့ဒီမှာတော့ prevent over location ဆိုရှိတယ်ဥပမာတော့ခေါ်တဲ့ resource တွေကိုသူ့ရဲ့သက်ဆိုင်ရာပမာဏထပ်ကြော်ပြီးတော့မသုံးစေချင်ဘူးဆိုရင်ဒါ prevent over allocation ကိုကျွန်တော်တို့ကလုပ်ထားလို့ရတယ်ဟုတ်နော်ဒါပေမဲ့အဲ့လိုလုပ်လိုက်ရင်ဘာဖြစ်တုံးဆိုတော့ဟိုကျွန်တော်တို့
လောရမယ့်အနေထားကိုနည်းနည်းဂျင်းနဲ့ကြက်ထဲရောက်သွားစေတာပေါ့နော်ကိုကသာကိုကျွန်တော်တို့က resource တွေချမယ်ပြီး over လို့ဖြစ်သွားရဲဆိုရင်ကိုကသာကိုပြီးမှပြန်ပြီးတော့ manually ပြန်ညှိမယ်ပေါ့နော်မဟုတ်ဘူးဆိုရင်သူကတခုခု location over location ဖြစ်တာနဲ့ဒီဘောက်ကြီးပေါ်လာပြီးတော့ချက်ချင်းပြောင်းရွှေ့ခိုင်းချက်ချင်းတက်မှခိုင်းနေဖြစ်နေရင်တို့အတွက်လောလောတဲ့ idea လည်းအဆင်မပြေဘူးကိုကသာကိုနောက်ကြမှအခုလိုမျိုး team planner ကိုကြည့်ပြီးတော့ဘယ်ဆိုစွနဲ့ဘယ်ဟာကိုချိန်ပြီးတော့ရွှေ့မယ် over resource level นี่လုပ်မယ်ဆိုတာကိုဟိုကိုတည်တန်းဖန်တီးမယ်ပေါ့နော်ခုဒါနီအောင်ဖြစ်နေတာဒီနော် over location ဖြစ်နေတာ okay အဲ့ဒီတိုင်းအဲ့ဒါတွေကိုကျွန်တော်ပျောက်ဖို့ဆိုရင်ကျွန်တော်တို့ resource တွေကိုကျွန်တော်တို့ဆက်ပြီးတော့ resource level တွေပြန်လုပ်ဖို့လိုသေးတယ် okay เนาะအဲ့တော့ဒီ prevent over location feature ကိုပါတယ်ဆိုရင်ဒါကို off ပဲ off ထားလိုက်ပါ okay เนาะ